Marasa. Mare didi maro. Bate. Sivita sura ente gutata ra moho. Bata le saduro gong dadi utapit. အဲ့ဒါအကြောင်းအရာကိုမြတ်စွာဘုရားပဒါနသုံးပါပြန်ဟောတယ်ပဒါနဒီစလုံးအထုတ်ခြင်းလို့အဓိပ္ပာယ်ပြပြအောင်ကြည်ကြံအထုတ်တာပါရမီ၁၀ပါး ဘဂင်ရှိပါတော့ဟုတ်လားသိခသုံးပါတော့အဲ့ဒီအကျင့်တွေကိုအလုံးဗဒနာအလုတ်ဗဒနာအကျင့်ဒီလိုခေါ်ဗဒနာလို့ဗဒနာအကျင့်တွေကိုအထုတ်တဲ့အကြောင်းအရာကောင်းစွာဖော်ပြတဲ့သုတ်ဟာဗဒနာသုံးသုတ္တဏိဘပါဠိတော်ကြီးမှာ အဲ့ဒီသူကြီးကိုသင်္ကန်းနာတင်ထားတယ်ကာရာပုတ်ပေါင်းညောင်းများစွာပဲကိုရိမမန်စစ်သည်၁၀ပါးကိုထုတ်နှုတ်ထားတယ်ကာရာပုတ်နံပါတ်ကြီးလိုက်ရနော်၄၀၀ကျော်နေလမ်းစရာမာရဆိုတဲ့ပုဂ္ဂိုလ် အဲ့ဒီသုံးပါးဒိဗေနှမျိုးပြောတယ်တမျိုးကဝသဝတိနတ်ပြီကမာနကိုလည်းပဲမာရပဲဝသဝတိနတ်ပြီကမာနလာသည်ဖြစ်စေမလာသည်ဖြစ်စေပေါ့လေမင်းတို့ကတော့ရဲ့ပဝန်းကျင်မှာရှိနေတဲ့ကိရိတာဓာတ်အလုံးကိုလည်းပဲမာရလို့ခေါ်။ သောသောဤသောတမကတော့မာရကို10မျိုးပဲဖော်ပြထားတယ်။ဒိဋ္ဌိရကောရမဘုရားမပြေကဥရဝေလာမှာ6နှစ်နေနေတော့ကာလမှာမာနကလွတ်လိုက်တဲ့စစ်သည်တော်တွေ ရောက်ရောက်လာတယ်လို့ပြန်ပြောတယ်။ဒါပေမဲ့ရောက်လာတဲ့သစ်သီတော်ဘောင်းကိုတိတရကောရမအကုန်လုံးချိန်မုန်းနိုင်ခဲ့တယ်။တိုက်ပွဲမကြဘူးပေါ့လေ။တိုက်ပွဲမှာအောင်မြင်တယ်ပေါ့လေ။အဲ့ဒါကြောင့်လဲဖျက်ဖြစ်သွားတာ။ဘောရိဗေအောက်ထိုင်တဲ့အချိန်မှာတော့ မာရဟာအကောင်လေးလာပြီးတော့အပြင်းထန်တိုက်တာအဲ့ဒီပြည့်တဲ့တဲ့ဒီပြေကတော့အာလုံသိပြီးတော့သိပါတယ်မနာကြီးသမီးသုံးယောက်နဲ့ကာမနဲ့လာတိုက်တာအဆိုးဆုံးဒါပေမဲ့မြတ်စွာဘုရားအကုန်လုံးအောင်မြင်သွားတယ်မင်းတို့ငါတို့ဘဝတိုက်ပွဲမှာနော် အဲ့ဒီလိုမာရဒီမြလာခဲ့အလုံးအောင်မြင်အောင်တိုက်ကြဖို့တိုက်ပွဲမှာမကြဆုံးဖို့ဆစ်ရှုံးရဲ့အသက်ရှင်ခြင်းဟာဆက်စုပ်ပဲကောင်းတယ်ကာရဏမဘလောက်မှလည်းရှိတယ်မင်းတို့ကြည့်လိုက်ရင်တွေ့မယ်လေးလေးတက် ဧသာစေဧသာနမုစိတေသေနာကန္နတာဘိပါရိနိနနံအသူရောစီနာတိဟိဇေတဝါလဘတေဒုက္ခံအောလေးလေးနှစ်မှာဧသာမုံဇံပရိဟရေဒီရတ္ထုမမဇီဝိတံ
တိုက်ပွဲမှာဆစ်ရှုံးပြီးတော့အသက်ရှင်ခြင်းဟာ direct to ပါတယ်ရွံ့မုန်းစရာကောင်းတယ်သင်္ဃမေမေမတန်တယောဆစ်တရင်တိုက်ပွဲမှာအရှုံးခံမဲ့အစားဘာဖြစ်လဲဖိတ်သွားတာပဲကောင်းတယ်ငါရှင်တို့နော်မင်းတို့ကိရိတာတိုက်ပွဲမှာအရှုံးမခံစစ်ပွဲရှုံးပြီးတော့သက်ရှင်ခြင်းဟာဆက်ဆုပ်ပွဲတိုက်ပွဲမှာအသေးခံလိုက်တာပဲကောင်းရံစေဇီဝိပရာစီတော်အဲ့တော့စစ်ပွဲမှာဆက်ရှုံးပြီးတော့သက်ရှင်နေမယ့်စာသိတာပဲကောင်းတယ်တိုက်ပွဲချတိုက်ပွဲမှာကိုယ်ဟလာစစ်တပ်ရင်ပြေးသွားတာပဲကောင်တကယ်တော့တိုက်ပွဲမှာမချဆုံးဖို့နဲ့အောင်မြင်ဖို့ကိုဒီတော့ကညွန့်တယ်ဒီတော့ဒီထဲမှာကြံနေတဲ့စာတစ်ပိုက်ကိုငါပြောမယ်အလုံးလိုက်ရေးလိုက်တတဝတ္တတိဘဂဝန္တံတတဝတ္တတိဘဂဝန္တံရလားရှင်းလို့အနုပန္ဒိပဒပဒံအနုပန္ဒိပဒပဒံနောက်ရှိလို့သတ္တဝတ္တနိဘဂဝန္တံဥပန္ဒိပရပရံနောက်တတိယရှင်းလုံးတည်းတွေ့ဩတာရဏာတိကိစ္ဆိတံဩတာရဏာတိကိစ္ဆိတံသတ္တဝါရှင်းလုံးတွေ့ရသံဗုဒ္ဓတ္တသတ္တိမတော်သတ္တိမတော်ဩတာရဏာတိကိစ္ဆေသံသံဗုဒ္ဓတ္တသတ္တိမတော်တတဝသနိဘဂဝန္တံဥပန္ဒိပဒပဒံဩတာရဏာတိကိစ္ဆိတံသံဗုဒ္ဓတ္တသတိမတော်ဘဝတိုက်ပွဲမှာနော်တိုက်ရခရင်ကြဆုံးသွားကြတယ်တို့ရဲ့ပါဠိလိုပြောအောင်သဗ္ဗမစာရီတွေပေါ့ဟုတ်လားလုတ်ဖို့ကံပဲတွေ့အများကြီးပဲတို့ကဘာဗုဒ္ဓတက္ကသိုလ်တီထောင်ကစားကလုပ်ဖို့ကံပဲတွေတချို့ကြဆုံးသွားကြတယ်တိုက်ပွဲကြအဲ့ဒီတိုက်ပွဲမှာကိရိတာတိုက်ပွဲမှာနော်ကြဆုံးပြီးတော့သက်ရှင်နေတာဟာအချင်းကြီးပဲဒီဟာရှုံးချတာလေဘုရားကိရတာတိုက်ပွဲမှာရှုံးတယ်ဆိုလို့ရှိရင်သေတာပဲကောင်းတယ်အဲ့တော့တိုက်ပွဲအောင်မြင်ဖို့တဲ့ဒီဘက်မှာကြဆုံးဖို့မြတ်ဗုဒ္ဓကအကြီးကျယ်အားပေးထားတယ်ကိုရင်ကရွတ်တဲ့ဂါထာနော်တို့ပြောလို့လိုက်ရေးတဲ့ဂါထာအလုံးဖြည်းဖြည်းညီညီဖတ်စမ်းပတ္တဝတ္တနိဘဂဝန္တံဥပန္ဒိပဒပဒံဩတာရဏာတိကိစ္ဆေသံသံဗုဒ္ဓတ္တသတိမတော်ပတ္တဝတ္တနိဘဂဝန္တံအနုပန္ဒိပဒပဒံဩတာရဏာတိကိစ္ဆေသံသံဗုဒ္ဓတ္တသတိမတော်တတ္တဝတ္တနိဘဂဝန္တံအနုပန္ဒိပဒပဒံ
Odara nadi kisaitan tan buddhata tadi mado. Bhagavan dan bono chobata ke bayashin kuramya ko tada wadhani kuna nido dainai. Bharat bichi blimbuima manaye chantan taite daivwego aumbire na. Tamibyo you know, after the enlightenment for 7 years long. Pya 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 na ni khona ni jadi deho. The papima, no? Evil mara follow after the Buddha. Trees in the footstep. Buddha chia go nim biro, paya pi biro nama, bene ni lai, kone ni lai di. Palo da lelo suro, sarabu tipam. O darang, eri nama, gawithan do tilai. O darang, nayam, a quay apagu, gawithan do shamilaya. Odara nayame akwen bago gawithan do shamileya. Tata wadhani kona nito dandai bhagavana bhyasi kuramyaku badabadan chiyan niyue tacha magwa. Anubande sinasai lakhe levi. Pana te ume. Pana dhabi melo. Odara nayame akwen bago yadwara. Tadi mana, hey, di bawah ye jiran. Tadi mana, tadi ni biasa muda dah muda dah. Biasa biasa korang biasa ye, odaran ni yang saya kau yang bagus. Kau itu dah siami dah lebe, nage seindah mereka bu. Konan ni cian ni terca magwa mana light. Balai ledra le nayame apokku sha. Apok sha ra jaswa biyaka eri apokku bhane pita. Tadi medo. Bane le. Pajau na ga bion na inda le. Tibarana dhuma shire saata lau. Ako mo biyo. Tadi titan ni warana. Bala, ye dah. Tadi di dalam ni warana, tadi di protection lekang lek, dasi lek. Nada ka dalam biom eh, penya ye di bi di yeri, pay. Penya ye di bi di yeri, penya ya ye di bi di yeri bo, bala. Ini eri apa tu ego binyaya binyabi bidiri ga paya. Tadi ya tadi bin di dan tu apa tu ego balu am. Niwaranan dar. Mana ku di apa kan isang dar abdul le tadi. Mana naik me apa ku paya maga bane paya mle binya eh dar. Eri sali dejangu no. Yubyora, paya, tadi dedan niwarana, penyayi debi diyeri, biapa? Tadi dedan niwarana, penyayi debi diyeri, kau ne? Dedan tu mana time apa? Kau sambil, apa dia welam eh mansiti dui gubok, hala dedan. Mana ye sedih lego, tadi, tadi kah balau tu le, niwarana dah thare, tadi ne dah, binyaya binyabi edito, mana ne me apa dego bidiyari, bisuro muzak goyai,
ที่นั่นลงเนี่ยไปก้าวหนีดีกว่าไต่ป่วยมาจ้าโตมาเล่นเนี่ยสิเลยตะดิก็ดีเฟนส์พาวเวอร์มาอกงซงมั้ยปัญญาก็တော့ closing power มาติดขอတကားပိတ်ထားမင်းတို့ကတော့မှာတကားပေါက်6ပေါက်ရှိတယ်လေအဲ့ဒီပေါက်6ပေါက်ကနေမန်စစ်တီတွေဝင်မလာရအောင်တတိနဲ့တားမယ်ဘာနဲ့ပိတ်ထားမလဲပညာနဲ့ပိတ်ထားတတိနဲ့တားပညာနဲ့ပိတ်ဆိုတဲ့အကြောင်းလေးကိုဒီစာလေးတစ်ကြောင်း16လုံးရှိတယ်နော်ကာရာပုတ်ကိုအကုန်မပြောဘူးတဝက်ပဲပြောဖတ်တတိဒေသနိဝရဏပညာယေတပိတိရေတတိနဲ့တားမယ်ပညာနဲ့ပိတ်ထားမယ်ဟုတ်လားအပရိနိဗ္ဗာန်မဆံမီ3လအလိုဒဘောရလပြီးဖြစ်မှာပေါ့ဟုတ်လားကဆောလပြီးရနေနောက်ပြန်ရင်ဒဘောရလပြီးဝေဒာလိပိစာပါလနတ်ကွန်းမှာနေနေတော့လေစာပါလစေတီဆိုတာစာပါလနတ်ကွန်းပဲနတ်ဘလူးကြီးရဲ့နတ်ကွန်းအရမသစ်ပင်ကြီးတပင်ခြေရင်ထိုင်ရှင်အနန္ဒာနဲ့ဆွေးနွေးတော်မူတယ်ဆွေးနွေးတာတွေအများကြီးတွေကမြတ်စွာဘုရားကမိန့်တာတစ်ခုရှိพระตบะบะဝင်ဆန်းလို့သာငါဖရနေနေမယ်ဆိုရင်เนาะယောဂဝေဒနာမန္တမြအကုန်လုံးကိုတားထားနိုင်တယ်အဲ့ဒီพระตบะบะမျိုးကိုခေါ်တယ်မှတ်တာအာယုပါလကพระตบะบะပြောအာယုပါလကพระตบะบะအဲ့ဒါကိုပင်လင်အာယုသင်္ခါရခေါ်ယောဂဖြစ်ရင်ဖလားသမဘဝင်စားယောဂကိုတတထားအဲ့တော့ငါဘုရားသည်ဖလားသမဘဝင်စားအထူးသဖြင့်အယုပါလကဖလားသမဘကိုဝင်စားယောဂကိုတားပြီးတော့နေလိုက်မယ်ဆိုရင်ကပ္ပံဝတိတ်ထေယကပ္ပဝသေသံဝကပ္ပံဝအယုကပ္ပလုံး၎င်းနှစ်တရာပေါ့ကပ္ပဝသေသံဝအာယုကကိုကြော်၍တရားကြော်၍200 300 500 1000အဲ့ဒီလိုငါဘုရားနေနိုင်တယ်ဒီလိုပြောတယ်ရှင်းရှင်းပြောလိုက်ရဲ့ဘလသမဝဝင်စားဝေဒနာတားထားလိုက်မယ်ဆိုလို့ရှိရင်ဘာဖြစ်လဲအသက်တန်ပြည့်လဲနေနိုင်တယ်အသက်တန်ကြော်လို့လဲနေနိုင်တယ်ဘုရားသုံးချိန်ပြောတယ်ရှင်အနန္ဒလျှောက်လိုက်ရင်မကောင်းဘူးလားဖရသမဘဝင်စားတားထားပါဗျာနှင်းငါးတောင်ပြည့်အောင်နေလိုက်စမ်းပါလို့တို့အခုထိဗျာဖူအောင်ရှင်အနန္ဒမလျှောက်ဖြစ်မပရိနိဗ္ဗာန်သုံးပါပါအဲ့ဒါဘာကြောင့်မလျှောက်ဖြစ်လဲလို့ဆိုရှင်အနန္ဒရဲ့ဗဇတ်ပောက်တဲ့ကိုမန္တနှိုက်ထားပိပိကြီးနောက်ွယ်ကနေဘွားကနေဆိုမိမချော်လေးတယောက်ပေါ်လာပိပိကြီးဖက်ပြီးတော့လာလေးစောင့်ကြည့်တယ်ရှင်နန္ဒကပြုလူပြည်တယ်နေဟာမိမချော်လေးတယောက်ပါလာပြုတ်ဆိုပြောက်သွားနောက်ဒီဘက်ကနေပေါ်လာတော့ဘလူးဖြစ်လိုက်တာတစ်ဖက်မှာနောက်တစ်ဖက်ကျတော့ဟာဘလူးရှင်နန္ဒဘာဖြစ်သွားအရန်တန်းတော်ကြီးဖြစ်ပြီးတော့ငေးမောပြီးတော့အဲ့လိုဖြစ်တာဘာဖြစ်လဲပဇာဟောင်းလားဘာမှမပြောနိုင်အောင်လို့ရင်ပဇာဟောင်းသားကြီးဖြစ်သွားတာအဲ့ဒီအချိန်မှာမန္တကလက်ကလေးကိုပြော့ပြော့လေးကြာနွယ်လေးလို့ဖန်ဆင်းပြီးတော့ပဇာဘောကနေနိုင်တာနိုင်ပြီးတော့ဆုတ်ထားတယ်အောင်ငေးမောခြင်းပါနော်မနက်ရတဲ့အပေါက်တစ်ပေါက်ပဲဒီမှာအပေါက်10မျိုးကိုအခုဒီမှာဖတ်မှာနော်မနက်နိုင်မယ့်အပေါက်10မျိုး
မင်းတို့စားတဲ့နေတော့မှလည်းငါးဤသွားရင်မင်းတို့ဘုရားဘုရားပွင့်နေတာမလားအနိုင်လိမ့်မယ်ဟုတ်လားခေါ်လည်းမလုပ်နဲ့မနနိုင်ဖို့ထိဏမိတ်တန်ပြဇာမန်ထိဏမိတ်တန်တိမဟုတ်တာကြံယုံလေးတို့လက်ကလေးကိုပြုတ်ပြလေးဖန်ဆင်းပြီးတော့ပါဇတ်တရားနေဟတ်ကိုဆုတ်ထားရတာအရှင်နန္ဒမေ့သွားတယ်မပြောပြဘူးတတိနဲ့မတားလိုက်နိုင်ဘူးပညာနဲ့မပိတ်လိုက်နိုင်ဘူးဟုတ်လားတတိနဲ့တာပညာနဲ့သာပိတ်ထားလိုက်ရင်မနတ်ဒီအပေါက်ကိုနှဲ့လို့မရအဲ့တော့ရှင်အနန္ဒမပြောပြတော့မြတ်စွာဘုရားကိုရောမြတ်ကလည်းတက်တော်တရားကျော်တထုံးကျော်အောင်နေပါလို့ရှင်အနန္ဒကမလျှောက်လိုက်လို့မြတ်စွာဘုရားကလည်းကဲကွာရာပြည့်တော်ကမနေတော့ဘူးဆိုပြီးတော့ရှစ်ဆယ်မှာကြွသွားတာအဲ့ဒါကိုမပရိနိဗ္ဗာန်သုတ်တံမှာရှင်းလင်းချက်ဒီအများကြီးနဲ့ပြောထားတယ်ဒါပေမဲ့အဲ့ဒီရှင်းလင်းချက်ဒီခဏတာတို့ဆိုလိုတာကမနနိုင်မဲ့အပေါက်ကိုတတိနဲ့ပါလို့ရစို့တားကြစို့အဲ့ဒီပေါက်ကိုလုံးဝဗာနဲ့ပိတ်လိုက်မလဲပညာနဲ့ပိတ်ကြစို့အကောကပါဠိရွတ်လိုက်တတိဒေသနိဝရဏပညာယိတိပိတိယရေဒေသံဓမ္မနယစစ်တိတော်တွေကိုတတိတတိကနိဝရဏံတမေပညာယပညာဖြင့်ဣတိဓမ္မစိတိတေကိုမစိတိတေကိုဝင်လာမဲ့အပေါက်တွေကိုမလုံးမလဲပိတိယရိပိတ်ကြဆိုကြကုန်ယာဤတတိနဲ့တာပညာနဲ့ပိတ်ရမယ်မတားနိုင်မပိတ်နိုင်ရင်တော့တိုက်ပွဲချသွားမယ်အရှင်အနန္ဒတိုက်ပွဲချသွားအဲ့တော့မြတ်စွာဘုရားဘုရားပြစ်ပြီးတဲ့နောက်ခုနှစ်နှစ်ပြန်ကာလပါလို့မန္တကြီးထက်ချက်မကွာလိုက်နေတာခံခုနှစ်နှစ်ရှိတော့ဥရဝေလာပြန်ရောက်တော့မန္တနဲ့ပြန်တွေ့ပြန်တွေ့တော့မှဘုရားကမန္တကပြောတာမန္တကပြောတာတပီတော့လိုက်တာခုနှစ်နှစ်ကိုတော့အပေါက်ရှာမရလို့ကိုရအပေါက်ပိတ်ထားတာကိုတတိနဲ့တာပညာနဲ့ပိတ်တာတပြီးတော့နိုင်မရဘူးအခုတော့လက်လျှော့လိုက်ပါပြီအဲ့ဒီမနတ်နဲ့တွေ့တဲ့အခါမှာဘုရားကမနတ်ကိုပြောတယ်ဟဲ့ကောင်မင်းကမင်းကိုယ်တည်းမလာခင်ရှေ့ကနေမင်းစစ်တီတော်ဆယ်ယောက်လွတ်တယ်အဲ့ဒီဆယ်ယောက်ကငါဘုရားအမြင့်ပြုတ်ကောင်ငါဘုရားချေမုန်းနိုင်ခဲ့တဲ့အတွက်ကြောင့်မင်းတက်ခဲလို့မရခဲ့ဘူးမင်းဆုံးလိုက်တဲ့စစ်တီတော်ဆယ်ယောက်ကာမတိပထမသေနဒုတိယအရတိဟောစတိတတိယခုပ်ပိပါသာတိစတုတိတဏပဝုစတိဟုတ်လားဖတ်ပါကာမတိပထမသေနဒုတိယအရတိဟောစတိတတိယခုပ်ပိပါသာတိစတုတိတဏပဝုစတိဘာသာပြန်လေးနှစ်ကြောင်းရှိတယ်နောက်မှကော့ကော့ဖတ်ဟိုဒက်စ်နေပြီးတာတဲ့နေရာနေစအလုတ်ပုတ်နှစ်ပုတ်ရှိရထက်ပါပိမရဲ့မာရအလုတ်ပုတ်နှစ်ပုတ်ထက်ဘာနဲ့ဘာနဲ့ဘာပိမယုံမစွာသောမာရဟဲ့မန်ယုတ်အဲ့ဒါထက်ကာမဆိုတဲ့ပုတ်ရှင်နာကတ်ထက်ကာရပုတ်တိုင်းအဲ့ဒီအလုပ်ပုတ်ထက်သွားဘာပိမယုံမစွာသောမာရဟဲ့မန်ယုတ်ကာမကိလေသာကာမတို့သည်တေသင်မနဤဓမ္မရှိဥစွာသောသေနာစစ်တီတို့ဒီတိနံပါတ်ထုတ်တာ
ကိရသကာမတွေပေါ်လာတယ်အဲ့ဒါမာနထုတ်လိုက်တဲ့စစ်တီတော်တပါပဲနှစ်ကတော့အရတိအရတိတော်ရွာတော်ချောင်းကိန်းအောင်ချင်း၌၎င်းပြည့်စရာကောင်းတာတော်ချောင်းပြည့်စရာကောင်းတာတယ်လီဖုန်းနဲ့ဆက်ပြမိတွေကလည်းပြဘောရကလည်းနေကရေရှမ်းဘဲမသွားမရဘူးပြင်းမှုကောင်းတာအရတိနော်စာရီကလည်းအများကြီးတာဟုံးမတ်တွေကလည်းပခုံးမတင်ပြီးပြင်းရင်ငင်းဝေးခြင်းဟာဘာလာလဲမာနနှိုက်မဲ့အတာပေါက်တပေါက်အရတိတော်ရတော်ကြောင့်ကိန်းအောင်ခြင်း၌၎င်းပရိယပฏิပအားထုတ်ခြင်းနဲ့၎င်းဝိလျော်နှိမ့်ကြိုက်ပျော်ပိုင်နိုင်မှုမရှိခြင်းသည်ဒေသင်မာနဤဒုတိယနှစ်ခုမြောက်သောဒေနာစစ်တီတော်ဟူ၍ဩစရေဩဇံတီစွာကောင်း၏ကိရိတာကာမဂုံစိတ်ဝတ္ထုကာမကိုကိရိတာကာမနဲ့မင်မောရစိတ်တွေပေါ်လာရင်မာနရဲ့စစ်တီတော်တွေလာပြီလို့မှတ်နှစ်တရားအလုတ်အထုတ်ခြင်းတောချောင်းမှာနေရတာမပြောတောချောင်းနဲ့နေရခြင်းတရားအလုတ်အထုတ်ခြင်းဒီလိုပြောရင်ကောင်းပရိယအထုတ်ခြင်းပฏิပတ်အထုတ်ခြင်းနဲ့ဘာဖြစ်လဲမမွေ့မလျော်မပျော်ပိုက်နိုင်ခြင်းဟာလည်းပဲနံပါတ်၄မန်စစ်သည်တပါနော်နံပါတ်၃ကပရပฏิဘာဒဇီဝိတ္တိလို့သဝေထုတ်ထက်ကြားနေတာပရပฏิဘာဒဇီဝိတ္တိပရဘာလဲသူတပါပฏิဘာဒဘာလဲဆက်ဆက်ရနေတယ်နော်ဇီဝတ္တိဘာလို့အသက်မွေးတယ်တို့ယဟန်ဘုရားဆိုတာသူတော်ဘာတို့ကိုမိခို၍ဘာလို့နေရအသက်မွေးနေရတယ်လို့တဲ့လေပြောရင်မကောင်းဘူးလားသူများပေးစာကန်စာလေးမိပြီးတော့စားနေရဆွေကြီးလေးများရှိရင်မဲဟင်းခွက်ကလေးတွေကိုစပွဲပေါ်မှာ၅ခွက်၆ခွက်ခေါ်တယ်ခွက်ဆုံးအလူရှင်လေးများရှိတယ်ဆုံးလို့ရှင်မလာတော့ဘူးဆိုလို့ရှင်ငပိရည်နဲ့ပဲပြုတ်ပဲရပရပฏิဘာဒဇီဝိတ္တဟုတ်လားအဲ့ဒီပဲပြုတ်ကလေးနဲ့ငပိလေးတောင်းမှသူများပေးထားတာလေဘာနဲ့တူလဲပရဓာတုပဇီဝိကပိတ္တနဲ့တူပိဋက17မျိုးထဲမှာပရဒတ်တုပဇီဝိကပိဋကဆိုတာရှိတယ်။သူတော်ဘာပေးစာကန်းစာရှိမှစားလို့ရတယ်။သူတော်ဘာကပေးတာကန်းတာမရှိရင်သူတို့စားကြမရှိဘူး။ယဟန်ဘွားဟာလည်းအဲ့လိုဖြစ်။အဲ့ဒါကြောင့်သူတော်ဘာတို့ကိုမိ၍သက်မွေးရတော့ယဟန်ဘွားဘာဖြစ်တတ်တယ်လဲ။ခုတ်ပိပါဒဖြစ်တတ်တယ်စားပဲပြောတဲ့ကပီးကြီးတုတ်ရတော့ဘာမျောဝတ်တပြင်းလေးများရရင်ကောင်းပါဘူးအာလူနဲ့ကျက်သားလေးများရရင်ကောင်းပါဘူးနော်မာနကျင်သင်္ကန်းနေရတဲ့အခါအော်ချီပေါင်းသားလေးများရရင်ကောင်းမယ်ဒီလိုသူတော်ဘာကိုမှီ၍အသက်မွေးနေတဲ့ဒီဘဝမှာသူတော်ဘာကောင်းကောင်းလေးပြေးပါကောင်းကောင်းလေးစားရဝဲရနေရမယ်ဒီဘဝမှာပါဠိလိုပြောရင်ပဏိတဘောဇဉ်မရရင်ဘာဖြစ်လဲစားလောက်နေကောင်းကောင်းစားကြအဲ့ဒါကတိတိစိတ်ဆိုင်ထွက်စားမယ်တို့အပြင်မှာဝယ်ထားပြီးတော့အခန်းထဲလှောင်ပိတ်ပြီးတော့တိတိကလေးစားမယ်တို့ညထွက်ပြီးတော့စားမယ်တို့ဓာမျိုးတွေဖြစ်သွားတယ်အဲ့ဒါဘာဖြစ်တာလဲဆိုစားရတာကတော့တဏပဲအဲ့ဒီတဏဝင်လာမဲ့အပေါက်ကိုမပိတ်နိုင်မဆုတ်နိုင်လို့ဖြစ်ကြတာဘာနဲ့ပိတ်ဘာနဲ့ဆုတ်ဘာနဲ့တားမလဲဆိုတာပြောပြီးသားပါဠိရော
tadi devani warana benyai de bidiare tadi ne da benyai ne peso era marona yamana wemi saida dia to ye salu tamari bapija sapane ye sal dia na sapalu mayaja Eranya dudia salam mudai cendi babila. Dudia la dadia la. Dadia dadia no. Dadia kobi bada di sadudi dana bo sadi. Bara badi bada ziwida di durwara gomi yudhemu yala yaham bawa. Nai jani. Yaham bawa nai. Kobi bada bizi liba nai salam je mudai cendi dadi yado gumyo dosi na di na sedi huye ose di mocha kende sore bei saro babile share boko da presa da muba da miopo salam je babile share awo kango wochelo share asa kango sa jelo share Eri shapuira dana padana kola pari yethana dana no kamadana bodana ubodana ko mabyo bu di niyama no ba byo le pari yethana dana sare lu wa share kwa dana taiksa deyo telephone le kain ni yara amaya no american telephone kain ni တသိန်းတသိန်းခွဲလောက်ဒယ်လီဖုန်းကနေ၄သိန်းခွဲ၅သိန်းခွဲကင်ရင်တော့၄သိန်း၅သိန်းပဲဆံကိုရှာရတာဆာလို့ရှာတာဆာလောင်ခြင်းသည်မန်စစ်တီတပါဆာလို့ရှာဖွေရခြင်းသည်ဘာဖြစ်လဲမန်စစ်တီတပါအားလုံးတပည့်တွေတိုက်ပွဲမကြစေနဲ့တိုက်ပွဲမကြစေနဲ့မန်စစ်တီတို့ရဲ့အတိုက်ခဲလဲမခံရစေနဲ့ အဲ့လိုဆာလောင်ခြင်းသည်ရှာဖွေခြင်းနှင့်တိုက်ခိုက်လာရင်တတိနဲ့ဒါပညာနဲ့ပိတ်ဒီကိစ္စကတော့ဒလောက်ပဲပြောပါတယ်နောက်တစ်ခါဒါနာပရိယေသနာဒနာပစ္စည်းလေးပါးနဲ့ဆာလောင်ဖို့သိခြင်းကြောင့်ရှာရဖွေရတာပရိယေသနာဒနာကိုစတုတ္တိ၄ခုမြောက်သောသေနာစစ်သည်ဟူ၍ဟောဇတိဆိုပေ စေတီတော်ဒီပါဠိပထမပိုက်ကလေးပါးပြောတယ်နော်ဣရဒာကာမသည်မန်စေတီတပါးနော်မပြောမွေ့ခြင်းသည်မန်စေတီတပါးဆာလမုသိခြင်းသည်မန်စေတီတပါးဆာလို့ရှာရတဲ့ပရိယေသနာတဏာသည်ဗါရလေမန်စေတီတပါးအင်္ဂလိပ်စွာကောက်ကုတ်ဖတ်ဘေသမာတိနာမိတံတေသတ္တပိရုဘောဇတိ အတမေဝေစီကိစ္စတိမေကောထံဘောတေအထမောဘေဇမတိနာမိတံတေရှာရဲရှာတော့ဘောစာရဲစာရောလည်းပြန်မနဲ့အဲ့တော့အိတ်ချင်လာတော့ရှာလို့ကမရဆာလုံးလို့ကလည်းပြန်မနဲ့ဘာဖြစ်လာအိတ်ချင်တိနာမိတံ အဲ့ဒီဒိနာမိတာဝင်ခြင်းဟာလည်းပဲเนาะတို့သောတုဇနာတကယ်စာသင်သားလမ်းသားတွေအတွက်ပရက်တီရှင်နာတွေအတွက်ပို့ဆိုးတယ်။မသိပြတတိကရှုပတ်ဆိုထန်လေးထန်နဲ့တော့ကြခေါ်ခေါ်ဆိုအိပ်ပြတော့။မနေ့ဆာစားပြီးတရားတဲ့ယောဂီတွေအိတ်တာများတယ်။ငါအတွေ့ကြုံရ။ အဲ့တော့အိတ်ချင်းချင်းငိုင်းမိချင်းဖြစ်လာရင်လည်းပဲကိုယ့်ရဲ့ပရိယာနဲ့ပฏิပါအလောက်ဟာဘာပဲလဲကြဆုံးသွားတယ်။မနဝင်လာတာ။ဒါကြောင့်ဓိနာမေတ္တာဟာငါးခုမြောက်သောမန်စစ်သီလို့မှတ်ပါ။ဓိနာမေတ္တာရှာရပွေရခြင်းပင်မနှွမ်းနေသောစိတ်ရှိသူတို့ဤအိတ်ချင်းချင်းငိုင်းမိချင်းသောဆိုင်ရောက်ခြင်းကို ဘေဇမငါးခုမြောက်သောသေနာစစ်သည်ဟူ၍ဟောဇတိစွာ၏ဘောဂဘာသာပြန်လေးခြံတာကောကုပ္ပ
Nadega biru. Satta biru babo sadi. Biru ga babe le chau. Dara daya ne saten. Dara daya ne daya che. Ten lo ga le matan nai. Chen lo ga le bhariya ruma maya. Bhava dandara le yauji le. Ka bhariya ruma maya. Bhava ten lo ga le matan. Nabwa thamingo yilang thadalu pshin. Anaga bhava dandara jire dole. So, mamiu, endless cycle, continuity of the birth and death. No, mamiu na. So, mamiu ne bhuvata dhara ngalu. Vimaya, chimaya re pokutaya. Velumya, chiliya male, twiki, babile. Se puzeya. Tada balauma, nezo mabhi, no, beliva, mapaipu. Eri lo dandara bhi tui piro chau la re saiti wen la ye ato lo ma phito. Era mansiti ta bhaav. Daga sen mi mi pyo. Dajau li niya lo chau te. Prida genshi ne hala niya niya ra chau te. Luzu luwe yi ne niya ma pyo re. Dota ne niya yi chau te. Hala. Do ayu dana seyo niye, da wala kha, do da nyi be. Do da nyi shen biro, do lo dara. Hori kama mi yi bho ma, luma di bure niya, da niya ma mshi. Kama mi yi da kulo kha, do da me. Pa chao niya, do da chao. Nya nye ne da kong cha yin chao. Chao po niya, miu miu shi rao, no? Miu miu chao. Vipadana niyama dhake ato ye, he. Tamadana nyambiye banyan. Udhavya. Apie ne, apie. Naku chur. Pietana, pietana, naku churo. Piet sore kisa ka chau siyama shivu. Piet sore ako sai chile yin papile. Chau la. Mekkan bhaji dhaku, dhekha bhaji. Gulabha uja yirega ji, yisirega, kabhaji uttai. Kabhaji ha shekane, shekane, shekane. Mekha ma piyucha kwa. Eri udhya bhaya nyan yau nire yogiya. Pshila raku mamiyeno bhenne. Eme sai samalauda bhenne. Eri pieta bhaku sai chiya, kabha piyu. Ye tai sandh lupe, yodhi nani akonu piyucha ni ra tui. Ena nyane piyo bhali, benga nyan, vale? Benga nyan atha nyan bhabile bhaya bhoi, vale? Benga nyan tiktan la nyan nauka bhala le, bhaya, bhaya sara bhali, chau. Diyadu ni yogi akhane tha ore yogi shire, no? Pain pong, so that bhaiku abdomen ye, rise and fall and shoot in the yogi. Pong, lade bhaiki, piang pain on the lulu miya. Pong, vira li to the bolong, li alun to le the lupi vira, bhaiki ya pong, dying as a bhaiki paula. Elu lu shit eh. Tadda elu, na long view ne rang pe ne mok so, Lau bhiro torya akkauni pilare. Bhoso yi diya atauta. Bhaiji pao bhiro khana khana dhain, dhain ne pao. Do the way ni dhamma era dhuit. Era du bhiro ane. Me bhai pao mashu ne do. Me bhai ka bhiro ma ma bhai no. Me era pao kwe ne. Ti chao ta. O bhiro bhiro. Sara de lu bhiro ne me lo. Ka bhai pao mashu ne kwa. Me nadiba dhika bhita mat sura. Lanyang li piyang pila. Nanyang ito chao lan bong amyum miu pita te. No? Baya nyang adha nyang babele chao te. Baya nyang gu mayabu.
လွဲမှားတော့နီးနဲ့တမာရီထူတောင်မိတော့လဲပါဘာဖြစ်လဲချောက်စိတ်တည်ပေါ့အဲ့ဒီလိုဖြစ်နောက်တကဘာတရားတူမှမရဘာမဲ့ဘာဖို့ဘာညာမှမရတဲ့ယောဂီနော်တမာတိလေးတောင်မရတဲ့ယောဂီကလည်း depression ဝင်ပြီးတော့သံသရာတွေးပြီးတော့ဘာဖြစ်လဲချောက်ငါရသည်ရပြသွားတော့မထင်နဲ့တရားဓုမရဘူးတွေးချောက်ချောက်ပုံလေးအများကြီးပဲချောက်ပုံတော့ဟာဆိုတာလို့ဖြစ်အဲ့ဒီချက်စိတ်ဒီဖြစ်လာတာဟာလည်းပဲပါတယ်လေမန်စစ်တီတပါပဲမနတ်ကိုဘုရားကပြောတယ်ဟဲ့ကောင်မင်းရဲ့စစ်တီတော်တွေကဓာရီရှိတယ်ကောင်မင်းမလာခင်ငါမှဓာရီဓာရီဖြစ်တယ်ငါအကုန်တိုက်ထုတ်ဖြစ်တယ်တတိတေသနိဝရဏပညာယေတိပိတိယရေဒီနေရာလေးမှာတကယ်နည်းနည်းခရစ်တိကဲ့ situation လေးကိုနည်းနည်းလေးပြောခြင်းသေးတယ်မင်းတို့တဲ့တွေ့ကြုံရှိတဲ့ပုဂ္ဂိုလ်တယောက်တလီပြန်ရှိမလားမသိဘူးဘယဆရဲ့ဒီညာဟာဘင်္ဂကသွားတာနော်ဘယ်တော့ဘင်္ဂကဘာကိုစိုက်ရှုအဖြစ်ကိုလွတ်တာပြီးအပြည့်ကြီးစိုက်ရှုတော့ပြတ်တာရိတွေ့နေတော့ဘာဖြစ်လာလဲချောက်လာအဲ့ဒီအချိန်အဲ့ဒီအပြည့်ကြီးလွတ်ပြလိုက်ပြီးတော့မှအနာဘာကတကပြန်ထူထောင်းတမရီကသိကောင်းနေပြီအဲ့ဒီအချိန်တစ်ဖက်ဆောင်းသွားပြန်ရောပါလဲဆိုတော့ပိဋိပတ္တိတွေဝင်လာပါလိုက်ပိဋိပတ္တိဝင်တဲ့ကောလုံးသိမ့်ငိမ့်ပြီးတော့ခါနဲ့နတ်သုဒ္ဓါစားပြီးကောင်းကင်တိမ်နေသွားသလိုဖြစ်အဲ့ဒီကြတော့ဘာဖြစ်ပြန်လဲနန္ဒီပါလိုက်အစွန်နှစ်ဖက်ဘယနဲ့နန္ဒီဘာနဲ့ဘာနဲ့လဲအဲ့ဒီအစွန်နှစ်ဖက်ဒါကဝိပဿနာဉာဏ်စခန်းမှာဖြစ်တတ်တဲ့သဘောလေးကပြောတာဘယကြောက်တယ်နန္ဒီကတော့အယံကြိုက်အဲ့ဒီအစွန်းနှစ်ဖက်ကိုလွတ်အောင်မရှောင်းနိုင်ရင်ဘာဖြစ်လဲတရားပြတ်တယ်ညာစင်မတက်တော့ဘယကိုလည်းလွန်ရမယ်နော်နန္ဒီကိုလည်းလွန်ရဘယနဲ့နန္ဒီနှစ်ခုကိုလွန်သွားအောင်မလုပ်မလဲလို့ဆိုသင်္ခါရကိုမြမြတတာလေးပြန်ရှုတစ်ဖက်သားမရှုလိုက်ဘာခေါ်လဲသင်္ခါရုပ္ပခာဘာခေါ်လဲဝိပဿနာဉာဏ်ထဲမှာအမြင့်ဆုံးရောက်သွားပရိသေကဉာဏ်သင်္ခါရုပ္ပခာဉာဏ်ပြီးဟိုဘက်ကြာအတုလောမရောက်တာပဲနော်အဲ့တော့ဘယကိုလဲလွန်နိုင်တယ်ဆိုရင်နန္ဒီကိုလဲလွန်နိုင်တယ်ဆိုရင်တို့ဘာရသင်္ခါရုပ္ပခာရနေတဲ့ချင်းလဲဘာမှရှိတော့ကြောက်လန့်ချင်းလဲဆိုရင်ပူဆွေးချင်းလဲဘာမှရှိတော့အလဲမှာငြိမ်ငြိမ်လေးနဲ့ဘယနန္ဒီဒီနှစ်ခုကိုလွန်ပြီးတော့အလဲကသွားတဲ့ဉာဏ်ကိုဘာခေါ်လဲသင်္ခါရုပ္ပခာလေဒီစရပြည်ကြီးကဘဝမှာနေသာထိုင်သာရှိသွားပြီကောင်းတယ်စရကြီးရေးတဲ့စလုံးလေးကနော်ဘာဖြစ်သွားလဲနေသာထိုင်သာကြောက်လွန်းရင်လဲမနေသာမထိုင်သာကြိုက်လွန်းရင်လဲမနေသာမထိုင်သာဒီလိုဖြစ်တာဟုတ်ပါဟုတ်တယ်မလားကြောက်တာနဲ့ကြိုက်တာကိုလွန်သွားတော့ဘာဖြစ်ပြီနေသာထိုင်သာရှိသွားမနတ်မလာတော့အဲ့ဒါပဲအဲ့ဒါဒီမှာသတ္တဘိရူပောသတိသတ္တမိဝိသိကိစ္စတေဘိရူတရားတို့တရားများမရှိသလိုဤတဏ္ဍာမှာသတ္တရာဘိတွေး၍မကြောက်ရွံ့ဆိုတဲ့နေရာမှာမဖြစ်ဖြစ်ကြောက်ရွံ့ခြင်းသည်သတ္တ6ခုမြောသောသေနာစစ်သည်ဟူရဟုသတိစွာ၏ဝိသိကိစ္စပရိယပฏิပတ်တရားတော်အကျဉ်းများ၌မဝေခွဲနိုင်အာယုံမှခြင်းသည်ယုံမှားတယ်ယုံကြည်မှုတွေမှားတယ်ဟုတ်မဟုတ်ရဲ့လား
Di ni kusuruh apa yang dah? Putok kata masih kuda, balik. Putok kata sudah balik. Touch him please, at the tip of a nose tree. With the breath in nose trees are always a touch him. No, in this very place, we must have focus our mind. Nadi biasa kuda. How many time do you say? Masih suruh ia biore, baik uta. Tetapi suruh dia biore, ngeri uta. Tetapi suruh dia biore. Tuhli wni boh mata, pudan boh angshu. Ha, sokongi, biar mana, uzi kisa. Eh, lu mian uzi kisa, pelai, lewe mana wni lu dah macam, no? Takuku saya susu lo. Kau ya kuzen nak kuniga tu lasan dorong. Di bawah jang deh jang wembi lo. Tapi lo di bawah dia ada ni ku sanji le. Cipelai cahaya. Kau dah. Kau lah yang dong suri tengah. Ya ya je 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 pi lo. Si jai mien le. Fokus ya main on this song. Baik lemah, nak kau lemah, ngeri lemah. Dia bimbing kata umma. Mana lu membiun? Di luar ini kau kali ni kan, Yesa cilu le dua, damari itu download jarah mula. Mira ini thaunta bi thaji ni le damari lulu jarah mula. Sewa ini debi balila, no? Nila, Pita, Lohida, Orada, Benayang le. Benda yang leh, nila, pita, lohida, onada, benda yang leh. Caya yang yebi awali saji ni leh, tamari pita bermula. Bapa ni mana ni, no? Eri ni kau ni le kisah, era mana? Ni lolo kau lolo, ni nato ngaya kayima, bodoh bodoh gay ni gay, sesi gay, nasi li gay, kue doar. Gula berdaya ni mak kue, no? Tapi jauh ni kau ni ha, kue biasa ya caw me, menyemu dua ratus tu mah menyemu, tu mah lembu show caw. Wisi kisah, mepi si ni, saya pilih dah dah lo, no? Nila kadina, bida kadina, lawida kadina, odada kadina, agada kadina, meru tibir mada tinjau, kemudian banyak kau yo ni dabe, no? Sewa ini di mana? Yo yo mai yo dah berdua ramu lo, ngada lo pura, ayam sewa, ngah abah ayam jay dah, kau ngah jira, kau ngah mah modi mesi dek, kau ngah abah ayam sewa ini jira, ah, tapi kau ngah concentration me, day ni wena ini dah tamari be, ada jaga kau ngah maji be, abah ayam pisah lego, jing ni ne, nala wine dah biro. Lebih memalukan tu, mengalukan tu, naya macam cerita tu. Mama itu amnya sih ne saya sih ne, dah le tamari yara be. Na beri baga nama ini, uga nama itu kong ya. Kura mahu dari mana, kuah mana, ni ya. Enak ni kau ni jauh bahaya kau le. Dapat di wisi kisah di pihak. Wisi kisah wenyah masih di depan lara. Hana, tadami wisi kisah de. Nak balalai, sihum ya pak. Mekatan body atomo, sihum ya gara mama na tau biro Yesus kan. Yesus daya meluriye Yesus bo mepija, mepijo magabane Yesus singo apipio. Dari bayi mat, tenyala ibu, tenyala mikobu yang terus berakai mencuba. Tapi mereka ni dubi jah. Elu lumiuri mana wena dia melayu. Mama na tangbiro, Yesus hendak apa yang macam halibe, seku melayu do, mansedi dewa be.
Mekotambo mamana. Ketanya yadu jesu go chibye jehu adama shekhu myodha. Dena siddhi huye ozadi swahi. Leishawi. Myo, me myo gani bira. Yahampyu bira. Nyaswabhyaya alo ajwe phyapure. Yahanda vashi de, badu lekwa. Nyaswabhyaya alo ajwe alo konapa dema davaha leishawi. Badu lekwa. Badika. ဘုမ္မာဖတ်နာမလေးရုပ်တရားကမေ့အဘိညာရတယ်တရားထုတ်တာဝိသလိဘုရားဆောကသွားနောက်ကနေလိုက်ဝိသလိမှာကဂျင်းနေသိပေါ်ကိုတော်လုံးနဲ့ဂျင်းဘုန်းကြီးတွေသစ်ပင်ကျော်သစ်ပင်ကျော်တော်လုံးကြီးတွေအေး မြေကြီးပုံပြီးတာကုံစာသူနဲ့ခတ်တာသူနဲ့ခတ်တာပါရိကသုံးမှာဖတ်အဲ့ဒါကြည့်ပြီးတော့အော်လောဘများကုံနေလိုက်ကြတာအဝတ်တောင်စွန့်ထားကြတယ်ဟောသိခံတော်မူတယ်ရတယ်အချမ်းအပူကိုအဝတ်မရှိဘဲနဲ့သစ်တုံးချာမှာအိတ်ကြတယ် သိတ္တဒ္ဒဂေါရမလောဘကုန်ပြီသာပြောတာ။အော်54ကြီးအကုန်ကြကန်ဆောက်တဲ့ကြောင်းကြီးတွေလက်ခံထား။29ကြီးအကုန်ကြကန်ဆောက်တဲ့ကြောင်းကြီးတွေလက်ခံထား။သင်္ကန်းတွေကလည်းကိုရောင်နဲ့လောင်တာအများကြီး။ဘုရားနောက်ကလိုက်တယ်သူ့ကိုဘိညာရတဲ့ဒီဘုရားကသင်ပေးတာတယ်နော်။ လေးဆိုရဟန်ဘယ်လိုလဲသူနဲ့ခတ်တာဖတ်ကြည့်ဘုရားနောက်ကနေအဲ့ဒီလိုတွေးတာဘုရားဆံဘုရားကိုအဲ့ဒီလိုပြန်မလိုက်တဲ့အချိန်မှာသူခန္ဓာသူရတာတဲ့အဘိညာဉ်ကွယ်သွားပြီဘိညာဉ်ကွယ်သွားတာသူသိတော့သူကဘာပြောဧတ္တမစ္စရတော်အာကြီးတဲ့ဘုရားပဲ ငါရတဲ့အဘိညာသူဖြစ်စီးပြတယ်နော်မေခောတံဘောတိအထမောနော်ဘုရားပြောတဲ့အခါမင်းဘုရားထင်တဲ့ကိုရောကြီးတွေခုနှစ်ရက်ကြာရင်အစာမကြည်ယောဂာနဲ့သေလိုက်တယ်သေပြီးရင်လည်းပိတ္တာဘုံသွားမယ်ငရဲသွားကြမယ် သိပြီးတဲ့အလောင်းမောက်ကုံမောက်ပြီးတော့ကြောပုတ်ထထိုင်လိမ့်မယ်မေးကြီးဘယ်ရောက်နေလဲဆိုပိဋကဘုံရောက်နေတယ်ဆိုတော့သူတို့ပြောလိုက်မြတ်စွာဘုရားတဲ့အကြောင်းရောက်မဟာဟုတ်တော်ကုဒကာရအကြောင်းပြန်ရောက်ဆွေနော်ပူရှာလို့တဲ့အကြောင်းကနေအဲ့ဒီဒိဋ္ဌိဆရာကြီးတွေစီပြန်သွားတယ်ဂျင်းဆရာကြီးတွေသွားပြောတယ် မတ္တံပုံစေးရသည်မတ္တံပြီဝေးရသည်စားရင်လဲချင်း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 စားကြပါတောက်ရင်လဲချင်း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 တောက်ကြပါအစာမကြည့်ယောဂာနဲ့သိမယ်လို့ဂေါရမဗုဒ္ဓပြောနေပြီဂေါရမပြောတာတွေမှန်တတ်တယ်မမအောင်အဲ့ဒါသတိထားကြပါဘယ်ရမလဲမှန်တာပေါ့နော်ခொနည်းရဲ့အငတ်ခံကျင့်နေတဲ့ပုဂ္ဂိုလ်ကြီးတွေ ခொနည်းရဲ့စေတော့ကြီးညိုတဲ့လူတွေကဝက်သားတွေအိုးအပြစ်ချက်ပြီးတော့ထမင်းနဲ့နေပြီးတော့အိုးနဲ့ထမင်းအိုးကြီးနဲ့ဝက်သားအိုးကြီးနဲ့ရောနဲ့ပုံပေးတာလေးပဲကုန်ပြီးတော့စားကြတာသေးတာပဲသေတော့လာပြီးတော့ဒီကရကြောကုန်းပုတ်တော့ထထိုင်ဘယ်ရောက်နေလဲလို့ဆိုတော့ပိဋကဘုံရောက်နေတယ်လို့ပြောတယ်မမျောလိုက်တာ တလောက်ကျင်းတဲ့ပုဂ္ဂိုလ်ကြီးတွေပိတ္တာပြရတာဝမ်းနေလိုက်တာဖုန်ကြီးတမ်းမဲနဲ့ငိုတယ်အဲ့ကူတော့ဘယ်သူလဲသူနဲ့ခတ်တာနော်
Neyanika tadana ma do deberi erilu tadana rore nebiro tadana pimbet tarilu. Payade bobiro tenjiri aduiri po biro. Mana mawe au alo ritaja no. La bodila goza garamiza la doza yo yado. Elisari go gupakwa. Yasa dana vamogan the iberiza awazanadi. Babi mayo mazada mara he mayo twila. Labo yaira yaira. Dirigusorumia yaira. Eri yara rego te daya ne era manab. Yarari, a gombibia, a gombibia. The cara, ha, who are le buzo, di ale buzo. Any buzo muri go daya, era manabe. Erari, madaya. Ni logo, namajira. Go the rini, Georgia later. Era yajelo, a den laye, any lady bugule manawana. Sozonga meza la doza yo yado chanya ni kubura dekdo ma no banga adwin bi na ya law chi de bo da tiri ku sro ye chanya man le na ya law chi de ya gao na ya thong ma chi de thong ku paung 1000 law chi meza ladda la thamma ladda la no da ri ya dagarama de ya gao man le chi nyo ja Maniada veniare preda la, deada veniare preda la, aludire, no? Damane yara, valea, damane ya. Era rebubiro, yayene, lulu, pipare, yana yau somala. Aya, dirigos, rayaujiro, lumulude, yala ya, languide, ma piama. Dengale yong tam, dikurema, midi sentamo. Julie in it, no? Let him a cloak in him, duck it. I go on Mount Chalai video. Chija, something I only had a pip in a town. Eddie Loya Hannah Muri, Mamma be Bobuza. Don't they have a bit of Bianca Chija and Allah? Who are bought their bit of Bonimo? Luigi Gongi and a Julie in a cellar. Ah, Gongi and Chola, little. Mesa la doza yo yado. Hola. Eri la bate gara di lo garega. Di hata bi yara gule, madayane. Me mololo, mariare niri le, domuchan. Eri nakuha barele, manse di de babe. Nabate se, yosa dana the mugan di bereza awazana di. Yosa jendu diga dana mimi gongo tamo gande chimyao de Marisa durabado gora awasana di pukkat shuncha Koko go balale Koudanene pyo Kuye swayin tadiri dhipya Durabado gora babile jaymedi Kong pukkat Era di jau, ni nerau ngaya kaji, gay mau sesi gay kuedor. Di mana, gaynya sesi gay ni mana, nak gay lau ngap job job. Boba belia gay, balik. Nada gay ngah, apara belia gay, balik. Tila sura jau bermula. Wensi ada wii tau dani India bi. Down name yao down liye shire. Adi down na yi ya nao pae chango. Abra di liya. Shive chango. Boba di liya. Down yao dhukhu re ma. Shive chane nao pae chango kwe ni da. Shive chane nao pae chango. Se sa ti duya dhe ne.
ခုနောက်ဘက်ချမ်းကကောင်းနေပါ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 အရှိရပြောအရှိမချမ်းကအနောက်ဘက်ချမ်းပြောနောက်ဘက်ချမ်းလည်းအရှိမချမ်းကကိုတော်ကြီးကဘယ်လိုဘယ်လိုဘယ်လိုပြန်ပြောဘာမှကြီးကျယ်တာမဟုတ်ဘူးတောင်ရိုးကြီးတစ်ခုရဲ့အရှိဘက်နဲ့အနောက်ဘက်ဂိုင်းကွဲသွားတယ်ပြန်ဖတ်ဘုဗ္ဗသီလိယဂိုင်းနဲ့ဗရသီလိယဂိုင်းရှိနေတော့အဲ့ဒါတယောက်တော့ဆောင်းရင်းကနေဂိုင်းကွဲတာဝါရမကွဲဘူးအဲ့ဒါအနောက်ကအရှိကိုပုတ်ခတ်အရှိအနောက်ကိုပုတ်ခတ်တို့ရှိပဲချမ်းအကောင်တွေကဘာဘာဘာတွေလှုပ်တယ်ဘာတွေလှုပ်တယ်ဘာတွေလှုပ်တယ်ပေါ့အနောက်ဘက်ကအကောင်တွေကဘာတွေလှုပ်တယ်ဘာတွေလှုပ်တယ်ကိုလှုပ်တာလေးတွေကြွားပြီးတော့သူတို့ဘာပုတ်ခတ်ဩသာသနာဒီလိုဖြစ်လာခရိယန်လည်းဒီတိုင်းဂိုင်းကွဲတယ်ဗျာကြီးဣသရန်လည်းဒီတိုင်းဟိန္ဒူလည်းဒီလိုပဲနော်ဘာသာရေးမှာကိုယ်အကြောင်းကိုယ်အကောင်းပြောပြီးတော့သူတစ်ပါးကိုပုတ်ကတ်ကွဲဘယ်ဘာသာရေးသမိုင်းမှာမှမကွဲတာမရှိအဲ့တော့တို့တပည့်တွေအဲ့လိုအကွဲကွဲပြပြဖြစ်စေတဲ့ကိုယ်အကြောင်းအကောင်းပြောပြီးတော့သူတစ်ပါးကိုပုတ်ကတ်ခြင်းတွေမလုပ်ကြနဲ့နော်အဲ့ဒါပါလေမာတာမနတ်ယောသဒါနာသမုဂ္ဂံသေပရိစ္ဆအဝဇာနာတိအဒါနာသမုဂ္ဂံသေကိုကိုကိုအကောင်းပြောပြီးတော့ပရိစ္ဆအဝဇာနာတိသူတစ်ပါးတော့ကိုနှိမ့်ချခြင်းရှုပ်ချခြင်းပုတ်ခတ်ခြင်းကလည်းပဲဆယ်ခုမြောက်မလားဒါသမောဆယ်ခုမြောက်ပြည့်တဲ့မာရောမာရဟူ၍ဩဇတိမုတ်ချကိန့်သေဆိုရိုက်ပေဟဲ့မနာမင်းမလာခင်တည်းကငါ့ကိုအမင်းလွှတ်လိုက်တဲ့စစ်တီတော်ဆယ်မျိုးဝင်ရောက်တိုက်ခိုက်နေပြီဒုက္ခစီးရ6နှစ်ကြာဆိုတဲ့တော်ရဲမှာတိုက်ခိုက်အဲ့ဒီစစ်တီတော်ဆယ်မျိုးစလုံးကိုငါသတိနဲ့တားပြီးတော့ပညာနဲ့ပိတ်ထားအဲ့ဒါကြောင့်ငါဘုရားဖြစ်လာဧသနမုစီတေသေနာကဏ္ဍသာပိပါရိနိနာနာအသုရစိနာတိဇိတဝါစလဘတေဒုက္ခပါပိမယုံမစွာသောနမုစီဟဲ့မာနာမာနာရဲ့နာမည်တစ်မျိုးလာပြန်တယ်နမုစီဧသာသေနာဤစိတ္တိဘုပါဆယ်မျိုးတို့သည်ကန္နာသညဉ်းညွစွာသောတေသင်မာနာရဲ့ဘိပါရိနိတမနာပြမနာတို့ကိုသဗ္ဗနေစေနိုင်ကြောင်းမကောင်းတဲ့စစ်သည်ဘုဘာတို့ပဲဒီမနာဟေအခုပြောခဲ့တဲ့ဆယ်မျိုးကမင်းလွတ်တဲ့စစ်သည်တော့ဆယ်ယောက်ပဲတနည်းဆိုရင်တော့စစ်တကြီးဆယ်ခုပဲသာသနာတော်ရှင်ဟန်တော်ကိုနှိမ့်ဆက်တာအဲ့ဒီဆယ်မျိုးပဲအာသူရောချုပ်တတ်တဲ့ပုဂ္ဂိုလ်ဝါသတ္တိကြောင်တဲ့ပုဂ္ဂိုလ်နန္ဒောမန်စစ်သည်ဆယ်မျိုးတို့ကိုနဇိနာတိမအောင်မြင်ဘူးတတိကြောင်ရင်မစစ်သည်ဆယ်မျိုးပဲတိုက်ပွဲမှာဘာဖြစ်လဲကြောက်သူရောပန္နာရင်းရင်တဲ့ပုဂ္ဂိုလ်သည်ကဇိနာတိအောင်ဤအသူရနဲ့သူရစလုံးနှလုံးလေးအသူရောတွေ့ပြီလားဘယ်လိုပုဂ္ဂိုလ်လဲချုပ်တတ်တဲ့ပုဂ္ဂိုလ်ဒါဆိုလို့ရှိရင်အသူရနတ်ဆိုတာမင်းတို့နားလည်ပြီတော့နော်သူရာကိုအရန်တောက်ပြီးတော့ကြောက်စိတ်သိဝင်နေတဲ့အကောင်လေးကိုပါခေါ်တယ်အသူရနော်သိကြောက်တယ်မာကရဟိဆိုရင်အခုပြီးပုံတာပဲသိကြောက်တယ်အဲဒီတော့သူရာရိလို့ကြောက်တတ်တဲ့သတ္တဝါတွေကဒီစိပွဲမှာရှုံးလိုက်သူရာရဲရင်တဲ့ပုဂ္ဂိုလ်တွေဒီစိပွဲမှာနိုင်မယ်နိုင်ရင်တော့ချမ်းသာပြီပေါ့ဧသမௌဇံပရိဟရေဒီရတုမမဇိဝိတံသင်္ဃမေမေမတံသေယောယင်စေဇိဝေပရာဇိတောပါပိမယုံမစွာသောမာရဟေမံယောဧသထုံငါသည်တွေ့လိုက်ဧသထုံငါသည်မௌဇံမကြောက်မယွံ့နောက်မတွန့်ပဲပရိဟရေဆောင်ရွက်ခဲ့ရ၏ငါနောက်ဝဆုပ်ပဲနဲ့တိုက်ခဲ့တယ်။မမဤသောသက်ရှင်ခြင်းသည်ဒိရတုဆက်ဆုပ်ဘဖြစ်သည်။စ
ရှင်ရှုံးလို့အသက်ရှင်နေရတာသိရှိဖို့ကောင်းပရာဇိနာဆေရှုံးသည်ဖြစ်၍ရေစေစည်းဝေးကေဝေသက်ရှင်နေရ၏ဆေရှုံးပြီးတော့သက်ရှင်နေသူဆေရှုံး၍အသက်ရှင်နေခြင်းတက်တတော်ဆေရှုံးရဲ့သက်ရှင်နေရခြင်းတက်ပါလေသင်္ဃာမေရှိတဲ့ဆင်းမြေနာနိုင်မေငါရဲ့မတန်မတန်ကတော့သိတာပဲမတန် တိုင်ရင်ခိုင်ရင်တိုက်ခိုက်ရင်ကတရားခြင်းသည်တရားမြတ်တယ်ဆစ်ရှုံးပြီးတော့အသက်ရှင်နေတာတက်တိုက်ခိုက်ရင်သိသွားတာကပဲကောင်းသေးတယ်အားလုံးတော့တပည့်မန်စစ်သည်ဆယ်ပါးတို့ရဲ့တိုက်ခိုက်နေတဲ့စစ်ပွဲမှာအရှုံးမခံရနဲ့ဆစ်ရှုံးရဲ့အသက်ရှင်ခြင်းသည်ဆက်ဆုပ်ွယ်ကောင်းတယ်တိုက်ရင်ခိုက်ရင် သေးတာပဲကောင်းတယ်ကိလေသာစစ်ပွဲမန်စစ်သည်ဆယ်ပါးရဲ့စစ်ပွဲကိုအလုံးအသေးခံ၍တိုက်ခိုက်ကြပါလို့မကြရင်ဒီကုန်းချုပ်ပါလေအလုံးဒီကုန်းဆန်းလာမှာချမ်းသာရရှိကြပါစေ အလုံးပါဠိတွေတော်ရေးကြီးတစ်ခေါက်စီဖတ်ကြရအောင် Kamati Pathama Dina Dutiya Arati Osati Tatiya Khobi Bhatati Sadauti Dana Pavosati Besamantina Medante Sata Biru Pavosati Tatami Visikesati Mekho Thambodhi Atamo ลาโบติโลกโกเทกะโรเมสสะลัตโตสะโยยะโตยอสัตตานะตมุกันเตปะริสะอวะสะนาติเอตานะมุสิติเตนะกานะตะปิปะหารีนินะนันอะทุรสีนาติเสดวาสะละเบเตทุกขัง เอตมังสังปริหะเรดีระตุมะมะสีวิตังเตงาเมเมมะตันเตยอยันเสสีเวปะราสีโตตาตุตาตุตารุ See you next week นาวปะเลตวยอมเนาะอะลองเจื้อเตมา Now what vanilla? What have you? Dima? Shidala? Shidala, what have you? Erima? No, that don't really take a bit of it. No? Vila? Vila, Vila. Bajira Isara Isara Con Thank you. Daytime. Daytime.